ဒီနေ့ဒီချိန်ကမှဒီအခွင့်အရေးကိုအမိအရာစုခိုင်ကြဖို့လိုပါတယ်။နော်။အကုန်လုံးဝိုင်းပြီးတော့ချကြနှွာကြရမယ်ချင်ဖြစ်ပါတယ်။ညီနာမဟာမိတ်သုံးတော်ကလည်းအာလုံးသောရမ်းရှင်လူပြည်သူအပေါင်းနဲ့တကွတန်ရန်သားလက်နက်ကိုက်တပ်ဖွဲ့အပေါင်းတို့ကိုနှိုးဆော်ထားပါတယ်တိုက်တွန်းနှိုးဆော်ထားပါတယ်နော်။မိမိနဲ့အနီးဆက်ဆုံးမှရှိတဲ့စစ်စခန်းတွေကိုရန်သူစခန်းတွေကိုချိန်မုံမှုဆိုတော့အဲ့လိုချိန်မုံမှုတိုက်တွန်းတဲ့နေရာမှာဟိုပြည်သူတရားလုံးကိုတိုက်တွန်းတာနော်အားလုံးပါဝင်ဆင်နွှဲဖို့နော်ဒါကိုလည်းကျွန်တော်တင်ပြခြင်းနဲ့အဲ့တော့ကျွန်တော်တို့တွေရန်သူကိုဘလို့ချိန်မုံလို့ရတယ်လဲရတဲ့နည်းနဲ့ကျွန်တော်တို့ချိန်မုံကြရအောင်နော်ဒါလေးကိုကျွန်တော်တင်ပြခြင်းနဲ့ဒါအပြင်ကိုဟုတ်ပါတယ်ကျွန်တော်တို့ရန်ကုန်ရဲ့ပဲခူးရဲ့အေယာဝတီရဲ့ပေါ့နော်ကျွန်တော်တို့လှုပ်ကြဖို့နော်ပို့ပြီးတော့ဒီထဲလှုပ်ကြဖို့ပို့လို့တယ်ပဲခူးကတော့တော်တော်လေးလှုပ်တယ်ဟိုတော်တော်ပြီးခဲ့တဲ့ရက်ကဆိုလဲရေတာရှိဆိုတာကနေပြီးတော့လဲဆိုဘာမှမဝင်ဘူးလှုပ်တယ်နော်နောက်တစ်ခါကျတော့ပဲခူးကွင်ဆိုတာကျွန်တော်တို့ပုံမှန်လည်းပြောရမယ်ဆိုရင်ပဲခူးကွင်ကိုကျွန်တော်အရင်ကြီးစိတ်မပူဘာကြောင့်တိတ်စိတ်မပူလဲဆိုတော့ပဲခူးကွင်ဆိုတာကကျွန်တော်တို့ဒါKNU ရဲ့ခွင်လို့ကျွန်တော်တို့ပြောလို့ရတယ်။ KN တိုင်းသားခေါင်းဆောင်တွေရဲ့ခွင်လို့ပြောလို့ရတယ်။ဆိုတော့က current တိုင်းသားခေါင်းဆောင်ကြီးတွေအနေနဲ့သူတို့ပြင်ဆင်ပြီးတော့လှုပ်ရှားရှိတာလုပ်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။မြို့ဝကျွန်းပေါ်ဆိုတာကလည်းတကယ်တော့ဒါ KNU ရဲ့ခွင်လို့ကျွန်တော်တို့ပြောလို့ရတယ်။နော်။ဆိုတော့မြို့ဝကျွန်းပေါ်ဆိုတဲ့အနေထားမှာလည်းကျွန်တော်ယုံကြည်တယ်ဗျ။နော်။ KNU ရဲ့နော်။နောက်တစ်ခါကျတော့ကျွန်တော်တို့ဒီဘက်ကNUG ရဲ့ PDF ကလည်းလှုပ်ဆရာရှိတာလုပ်မယ်လို့ယုံကြည်တယ်။ကျွန်တော်တို့ရန်ကုန်ပေါ့ဗျာနော်။ရန်ကုန်လည်းကျွန်တော်တို့ရန်ကုန်မန္တလေးထကြကြွကြခြားကြဖို့အချိန်ရောက်ပြီ။ယနေ့အချိန်ပြီ။ယနေ့အချိန်ပြီကျွန်တော်တို့ဒီဒေးကိုလက်တွေ့အကောင့်ထဲပို့ပြီးတော့လှုပ်ဆောင်နေတဲ့အချိန်ဖြစ်ပါတယ်နော်။ဒီဒေးဆိုတာကနော်ဟိုတရားဘာသာပြန်တယ်လို့မပြန်နဲ့နော်။ဒီဒေးဆိုတာဒုတိယကဘာစစ်ကြီးမှာဒီဒေးဆိုတာကအရေးတော်ပုံကြီးစပြီးတိုက်ဆက်ကြီးစပြီးစစ်မျက်နှာကြီးဖွင့်ပြီးရန်သူဘက်ပေါင်းစုံကနေစစ်ကြင်ညာနေပြီဆိုပြီးတော့ပြောတာကိုဒီဒီလို့ခေါ်တယ်ဗျနော်ဟိုပုံကူတယောက်သွားပြီးတော့ဟိုဘာသာပြန်တယ်လို့ဟိုဒီဒီဆိုတာဟိုဒီဒီဒီဆိုပြီးတော့မှမှယူရင်ဘာသာပြန်တဲ့ပုံစံမျိုးတွေသွားပြီးတော့နားမယောင်နဲ့ဒီဒီဆိုတာတကယ်တကယ်ကျတော့ရန်သူကိုစစ်ကြင်ညာတာတော့ကျွန်တော်တို့သမရကြီးသူကလည်းရှိလာကဒီဒီကြင်ညာပြီးပြီအဲ့ဒီဒီဒီကြင်ညာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဇက်တိုက်နဲ့နော်ဇက်တိုက်နဲ့ကျွန်တော်တို့ကကြည့်ရမှာနော်ဆိုတဲ့အခါကျတော့အခုမြောက်ပိုင်းညီနောင်သုံးဘော်ကလည်းအဲ့ဒီဒီဒေးကိုလက်တွေ့အကောင့်ထဲဖော်လိုက်တာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့နော်ဒီတဲ့ပို့ပြီးတော့အချိန်အဟုန်နေနော်ပို့ပြီးတော့မြင့်လာအောင်နော်ပို့ပြီးတော့ကျွန်တော်တို့ရန်သူကိုဘက်ပေါင်းစုံကနေနှွာတဲ့ပုံစံမျိုးတွေကျွန်တော်တို့လုပ်ကြဖို့လိုတယ်နော်လုပ်ကြဖို့လိုတယ်ဆိုတော့ဒီနေရာမှာတော့ဒီရက်ပိုင်းမှာကျွန်တော်တို့ပြီးခဲ့တဲ့ရက်ကဟို NGO ရဲ့ PDF LDF ဘက်ကဘာညာပေါ့နော်ဆိုတော့မကွေးဘက်မှာရန်သူကိုစကားနေသိနေကျွန်တော်တို့ကြိုးဆိုတယ်ရန်သူကိုနှွာတယ်တစ်ချိန်တည်းတစ်ပြိုင်တည်းနှွာတယ်ဆိုတာကိုကျွန်တော်တို့ကြားတယ်ဒီသတင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကြိုးဆိုတယ်ဒါပေမဲ့ကျွန်တော်တို့ဒီတဲ့ပုံပြီးတော့ကျွန်တော်တို့ပုံမြင်ကြတယ်ဘာကြောင့်ဒီတဲ့ပုံပြီးမြင်ကြလဲဆိုတော့ဟိုတရင်ပေါင်း300ကျော်နဲ့เนาะ PDF တရင်ပေါင်း300ကျော်နဲ့ပကပပပပေါင်း250ကျော်ဆိုအားလုံးပေါင်းကတရင်ပေါင်း900ကျော်ရှိတယ်ဒီ900ကျော်ရှိတဲ့စုဖွဲ့မှုကြီးရဲ့လုံဆောင်နိုင်မှုစွမ်းအားကဒီတဲ့ပုံပြီးတော့ကျွန်တော်တို့ဖြစ်စေကြတယ်နော်ဖြစ်စေခြင်းနဲ့ဒါကြောင့်မလို့ကျွန်တော်ဒီထက်ပို့ပြီးတော့မြင်ခြင်းနဲ့နော်အထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့အဓိကမြင်ချင်တာကတော့ဟိုရန်ကုန်ပဲခူးပေါ့မြို့ဝကျွန်းပေါ့ပေါ့မန္တလေးပေါ့ဗျာနော်မြို့ကြီးပြကြီးတွေပေါ့နော်မြန်မာပြည်အောက်ပိုင်းတွေပေါ့ဒါတွေကိုကျွန်တော်အဓိကမြင်ချင်တယ်ဆိုတော့မွန်ပြည်နယ်ဘက်မှာနော်မွန်ပြည်နယ်ဘက်မှာကျွန်တော်တို့မွန်မျိုးဆက်သက်ခေါင်းဆောင်တွေနော်မွန်မျိုးဆက်သက်ခေါင်းဆောင်တွေကျွန်တော်တို့ပို့ပြီးတော့နော်ကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့ဒီပို့ပြီးတော့ကျွန်တော်တို့ဒီလောက်ဆောင်မှုပေါ့ဗျာနော်အဲ့ဒါညအထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့တွေ့ပါတယ်မွန်ဒီဖ ens ပို့စ်ဒီဘာတွေကျွန်တော်တို့တွေ့တယ်ရေးဘလူးဆိုတာရှိတယ်ဒါပေမဲ့အရင်အစဉ်လာရှိတဲ့လက်နက်ကခေါင်းဆောင်ကြီးတွေကကျွန်တော်တို့လောက်ဆောင်မှုအားနေတာကိုတွေ့ရတယ်နော်လောက်ဆောင်မှုအားနေတာကိုတွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီချိန်မှာတိုက်တွန်းလို့ဆိုချင်တာကတိုင်းရင်းသားညီကူမောင်မမတွေအနစ်နဲ့အလားလားကတိုက်ပွဲဝင်လာခဲ့တာယနေ့အချိန်ကျမှစင်ပြောင်ကြီးအမိမတက်နော်အောင်မြင်ရမယ့်အချိန်မြင်တဲ့အချိန်ကျတော့မှနော်မြင်တဲ့အချိန်ကြတော့မှကျွန်တော်တို့ငြိမ်နေမလားဒီမှန်ကန်တဲ့အချိန်ခါကောင်းကိုအခွင့်အရေးကောင်းကိုအမိအရာစုခိုင်မလားဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်ကျွန်တော်အနေနဲ့တော့အားလုံးကိုဒီအခွင့်အရေးကို
အမိရဆုတ်ကင်စေခြင်းနဲ့ဆုတ်ကင်ပြီးတော့ကျွန်တော်တို့ဘုံမြန်သူကိုဒီအချိန်မှာเนาะကျွန်တော်တို့ဝိုင်းပြီးတော့တမစေခြင်းနဲ့เนาะဒီအချိန်မှာကျွန်တော်တို့ဝိုင်းပြီးတော့တီးမယ်ဆိုလို့ရှိရင်ရန်သူကတကယ်ကိုပြတ်တုတ်เนาะရန်သူကတကယ်ကိုပတ်ချလဲပြီးတော့မြမပြီအနတ်ကနေဝိုင်းပြီးတော့နှွာနေတဲ့အတွက်မလာအနေထားမကောင်းဘူးအခြေအနေမကောင်းဘူးမလာတကယ်ကိုပြုတ်ပြုံးတော့မယ်เนาะပြုတ်ကြတော့မယ်အဲ့ဒီအနေထားကိုဖြစ်နေပြီเนาะဒီလိုအနေထားမှာကျွန်တော်တို့တွေနော်ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်ကြီးတွေရောပြည်သူတည့်ရလုံးကဒီအချိန်မှာဘုံရန်သူကိုရတဲ့အနည်းနဲ့နှွာကြဖို့နှွာကြဖို့ကျွန်တော်ခွန်အားပေးခြင်းတယ်တိုက်တွန်းလို့ဆိုခြင်းတယ်နော်တိုက်တွန်းလို့ဆိုခြင်းတယ်ဆိုတော့မလာလို့ဘယ်လောက်ဒီတက်ပြတ်နေလဲဆိုတော့ရန်သူသူတို့တွေနော်သူတို့တွေသူတို့တွေသူတို့တွေသူတို့ကိုကိုယ်တွေဘက်ကသွားပြီးတော့တိုက်တဲ့အချိန်နော်ဘာမှလည်းစစ်ကူမပေးနိုင်ဘူးနော်ဒါကလည်းလက်နဲ့ကြီးပြက်ကူလည်းသူတို့မပေးနိုင်ဘူး။လေချောင်းပြက်ကူလည်းသူတို့မပေးနိုင်ဘူး။သူတို့ဘက်ကငုံကြီးတယ်နေနဲ့သူတို့ဘက်ကသူတို့ရဲ့အဘမင်းအောင်လိုင်ကိုဆဲတဲ့ဟာတွေကိုကျွန်တော်သွားနာထောင်ကြည့်ရင်အရန်ခွန်အားရတယ်။သူတို့ဘလောက်ထိအောင်သွေးပြက်ပြီးတော့ဘလောက်ထိအောင်ကြောက်နေတယ်လဲ။နော်။နောက်တစ်ခါကျသူတို့တွေဘလောက်ထိအောင်ဖိတ်ဖိတ်တုံပြီးတော့ပြေးစရာမြေမရှိနေစရာမြေမရှိဖြစ်နေတယ်လဲဆိုတော့ကျွန်တော်တို့မြင်ရမှာဖြစ်တယ်။နော်။အထူးသဖြင့်ကျွန်တော်တို့ဒီဘက်ကတော်လိုင်းရဲဘော်တွေနော်အသုံးပြတဲ့ဒရုန်းစစ်စင်ရေးကိုတို့အပေကြောက်တယ်ဒရုန်းစစ်စင်ရေးကိုတို့အပေကြောက်တယ်အဲ့တော့ဒရုန်းတွေကိုကျွန်တော်မျက်စိနဲ့မြင်ကြည့်လိုက်လို့ရှိရင်တကယ်ကိုပြားပရုံးလေးတွေဝဲပြန်နေတယ်တို့ပဲဒရုန်းတွေပေါ့ဗျာနော်ဆိုတော့အခုကကျွန်တော်တို့စစ်မြေပြင်မှာနေပါကျွန်တော်တို့ PDF တွေ LDF တွေအထူးသဖြင့်မြောက်ပိုင်းညီနောင်သုံးဘော်ကနောက်တစ်ခါကျတော့ KIA ကဒရုန်းတွေကိုထောင်ထဲချီပြီးတော့မဟာဗျူဟာမြောက်သုံးလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်ဒီအနောက်တိုင်းမှာပေါ့ဗျာကျွန်တော်အဲ့လိုမျိုး drone တွေကိုမဟာဗျူဟာမြောက်သုံးတာတွေကိုမြင်ဘူးလို့ကျွန်တော် live ပြန်လဲကျွန်တော်ထည့်ပြောမှုတယ်ကျွန်တော် live ကိုပုံမှန်နားထောင်နေပြီသူတွေဆိုရင်တော့မှတ်မိပါလိမ့်မယ်ဥပမာဆိုတူရကီတို့ Ukraine တို့နော်အဇာဘိုင်ဂျန်တို့တို့တွေစစ်မြေပြင်မှာ drone ပေါင်းထောင်ချီနဲ့တပြိုင်နက်ပေါ့ဗျာ synchronize လုပ်ပြီးတော့နော် coordinate နဲ့တပြိုင်နက်ထဲပေါ့ဗျာနော်အဲ့လိုမျိုးတိုက်ခိုက်တာတွေလုပ်နိုင်ခဲ့တယ်ဒီနေ့အချိန်မှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ကော KIA ကောကျွန်တော်တို့ PDF LDF တွေကောကအဲ့လိုမျိုးကိုဒရုန်းပေါင်းထောင်ချီနဲ့ရန်သူကိုဥချိုးပြီးတော့တကယ်ကိုတိုက်နိုင်ခဲ့တယ်။နော်။တကယ်ကိုမဟာဗျူဟာမြောက်ပုံဖော်နိုင်ခဲ့တယ်။အဲ့တော့ယနေ့အချိန်မှာကျွန်တော်တို့ကမအလာကိုပခုံးချင်းရှင်ရုံမဟုတ်ဘူး။မအလာကိုခြေလန်းပေါင်းများစွာအပါနဲ့ကျွန်တော်တို့တွေအနိုင်တိုက်နေပြီ။ခေဆက်ဆက်မအလာကတို့ကဂုံယူခဲ့တာကြွားဝါခဲ့တာနော်။အဲ့ဒါကဘာလဲဆိုတော့တို့မှလေရင်ရှိတယ်။နော်တို့မှလေချောင်းစုံမှုရှိတယ်ဆိုတဲ့ဟာနဲ့သူတို့အမြဲတမ်းကြွားဝါခဲ့တယ်။နော်ကြွားဝါခဲ့တယ်။ဆိုတော့ယနေ့အချိန်မှာနော်ယနေ့အချိန်မှာယနေ့အချိန်မှာနော်ကျွန်တော်တို့ဘက်မှာက drone ဆိုတဲ့လေတက်ကြီးနဲ့နော် drone ဆိုတဲ့လေတက်ကြီးနဲ့ရန်သူကဟိုကကနေပြီးတော့မဟာဗျူဟာမြောက်ပေါ့ဗျာ။နော်ချိန်မုံနေနိုင်တယ်။ normally ကဗျာအခုခေတ်သစ်စစ်ရေးတွေမှာဗာလဲဆိုတော့ဟိုအမေရိကန်ကနေပြီးတော့အီရတ်ကိုသွားပြီးတော့တိုင်းနဲ့စစ်ပွဲပဲကြည့်ကြည့်။เนาะအခုအစ္စရေးကနေပြီးတော့ဂါဇာမှာလုပ်တဲ့စစ်စီရေးပဲကြည့်ကြည့်။ဘယ်နိုင်ငံစစ်စီရေးမှာမဆိုအရင်ဆုံးဘာလုပ်လဲဆိုတော့ရန်သူကိုမာဗျူဟာမြောက်ချိန်မုံဖို့လို့အတွက်လေတက်ကိုသုံးတယ်။ဆိုလိုချင်တာကဗျာလေတက်နဲ့သွားပြီးတော့ဘုံကျဲတယ်။เนาะလေချောင်းကနေပြီးတော့အရင်ဆုံးရန်သူကိုသွားပြီးတော့ဥချုတယ်ပေါ့။ယနေ့အချိန်မှာကျွန်တော်တို့မြောက်ပိုင်းမဟာမိတ်သုံးဘွဲကရှမ်းမြောက်ဒေသမှာစစ်စီရေးတွေလုပ်သွားတာတည်ရန်သူကိုသွားပြီးတော့ဥချူတာ drone ပေါင်းထောင်ပေါင်းများစွာနဲ့เนาะရန်သူဘက်ကအတိအကျကိုပြောတာ drone ပေါင်း1028လုံးနဲ့เนาะ1028လုံးနဲ့ drone ပေါင်းများစွာနဲ့ရန်သူရဲ့เนาะရမခစစ်ဌာနချုပ်လာရှုကိုဥပေါ်လို့မရအောင်လို့သွားပြီးတော့ဘုံကိုစဉ်ဆက်မချက်ကျဲသူတို့ရဲ့ထောက်လိုက် oh sorry ထောက်ပရန်ရဲတွေကိုဖြတ်เนาะထောက်ဖို့တွေကိုဖြတ်တခုတည်းတခုကိုဆက်ဆက်ဖြတ်ပြီးတော့ရေးလက်လက်ကိုနှွာပလိုက်တာရန်သူလုံးဝဥမဖော်နိုင်ဘူးအဲ့လိုမျိုးသူတို့ဥကျိုးသွားတဲ့အချိန်မှာမြေပြင်ကနေပြီးတော့ပြတ်ပြီးတော့စကန်သိန်းတက်ဖွဲ့တွေကစကန်တက်သိန်းဒီလိုမဟာဗျူဟာနဲ့သွားခဲ့ကြတာကိုကျွန်တော်တို့တွေ့ရတယ်ဒီလိုမဟာဗျူဟာသည်အမေရိကန်လည်းဒီလိုပဲလုပ်တယ်အစ္စရေးလည်းဒီလိုပဲလုပ်တယ်ဗြိတိန်လည်းဒီလိုပဲလုပ်တယ်နော်ဆိုတော့အခုကျွန်တော်တို့ဘက်ကဒီလိုလုပ်နေနိုင်ပြီရန်သူရဲ့လေမြန်ကြီးတွေသည်နော်ဂျက်လေရင်ကြီးတွေသည်ဘုံကျဲလေရင်ကြီးတွေသည်အထူးသဖြင့်အဲ့ဒီရှမ်းမြောက်ဒေသလိုနော်ကျွန်တော်တို့ကရုံနဲ့နေချင်းဆက်နေတဲ့အတွက်စိုက်ပြီးတော့သူတို့အသုံးမွယ်သုံးကခတ်တယ်ဒါအပြင်ကို
ကိုရီဘက်ကနေရာအနှံ့မှာတပြိုင်တည်းတစ်ချိန်နဲ့ဝိုင်းပြီးတော့စော်တဲ့အခါမှာသူတို့ရဲ့ fighter jet တွေဘုံကျက်လီရင်တွေကဘယ်ကွာဘယ်သွားပြီးတော့ဘယ်လာလို့ဘယ်နေရာကိုသွားမှမသိဒါပြင်ကိုမြန်မာပြည်အနှံ့မှာဝိုင်းစော်တဲ့အခါကျတော့ကိုကလည်းလေကြောင်းပစ်ကူလာပါဦးကိုဒီကလည်းလေကြောင်းပစ်ကူလာပါဦးဆိုတော့ကမလာရဲ့လေတက်လေအခုဆိုလို့ရှိရင်စစ်ပန်းနေပြီစစ်ပန်းနေပြီလေမြန်နေလဲလူလာတဲ့ပူပြီးသုံးရတဲ့အတွက်လေမြန်နေရဲ့ပြုံးပြီးမှုနဲ့ပျက်စီးနိုင်စွမ်းကလည်းပူများနေပြီအဲ့တော့နောက်တစ်ချိန်မှာဘာဖြစ်လာမလဲဆိုတော့မလာရဲ့လေမြန်နေပြီပြိုင်နဲ့ပြတ်ကြတာလေဖြစ်မယ်ဒါပြင်ကိုစင်ဆက်မပြတ်နော်စင်ဆက်မပြတ်သူတို့ရဲ့ fighter နော်လက်ထားတွေကမောင်းနေရတဲ့အတွက် human error လို့ခေါ်တဲ့လူကလုတ်တဲ့မှားရွေးမှုနဲ့တခါကျွန်တော်တို့သူ့ရဲ့ခန္ဓာကြီးစွမ်းရည်ကိုကြော်ပြီးတော့သုံးရတဲ့အထွတ်ဒီလေမြန်ကြီးရဲ့ပျက်စီးမှုနောက်ဆုံးပြအပါထောင်လေရင်စီကိုမရက်မနာသုံးနေရလေရင်စီဆိုတာကလက ਾਇ ရတာမဟုတ်ဘူးလေရန်သူတွေရေးလဲလဲကိုမအားလာတော့ကြွတ်ကျဲပြီးတော့တတ်တော့ကိုဒုက္ခရောက်မယ်တကယ်ကိုပြန်ဒုက္ခနေရမယ်နော်အဲ့ဒီအနေထားကိုရောက်တယ်မြေုံကြည့်ကြည့်လိုက်ဒါအပြင်ကိုကိုရီဘက်ကဒရုန်းနဲ့တွန်းအားနေတဲ့အချိန်မှာမဟာလာဘက်မှာဒီဒရုန်းကိုတံပြန်နိုင်တဲ့အနေထားမရှိဘူးတော်တော်နဲ့လည်းရှိလာမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒါသည်နီးပညာဖြစ်တယ်။ကျွန်တော်တို့ဘက်က PDF တွေ LDF တွေညီနောင်မဟာမိတ်တွေအကုန်လုံးကဒီနီးပညာနဲ့ပတ်သက်ပြီးတော့ရှေ့ကိုခြေတလန်းရအောင်သွားနိုင်တယ်။အထူးသဖြင့် PDF တွေ LDF တွေ UG တွေဆိုတာကငကူအရက်သားပညာရှင်တွေ။ဒီအရက်သားပညာရှင်တွေကနေပြီးတော့မတရားမှုကိုလက်မခံတဲ့အတွက်လနဲ့ဆွဲကံပြီးတော်လန်တဲ့နေရာမှာအဲ့ဒီညီပညာနဲ့ပါပေါင်းဆက်ပြီးရန်သူကိုနှွာတော့ရန်သူဘက်ကခိုးဆူနိုင်လူသက်သမားနော်တရားကိုတရားတစဲဂျလေဘီကလေကဝစေးသမားဘိန်းစားနော်မဒိန်ကောင်ဒါတွေနဲ့ရှင်လိုက်တဲ့ခါကျတော့နန်သစီနဲ့အီးနဲ့တခြားစီဖြစ်သွားတယ်ကျွန်တော်ဘက်ကညီပညာကိုရှင်တန်းတင်ပြီးတော့တုံးလာတဲ့အချိန်မှာမဟာလာဘက်ကနော်အဲ့ဒီခုနကလူသက်သမားတွေမထိန်ကောင်းဒီဘာမှဒီပညာကိုမကျွမ်းကျင်မသိနားမလဲเนาะဘီဆိုလို့ရှိရင်တော့မပေါင်မုတ်ကျိုးချီလားအေဆိုလို့ရှိရင်တော့လဲဝင်ထောက်လားလို့မေးနေတဲ့အုပ်စုနဲ့ဆိုတော့တခြားစီဖြတ်သွားပြီးတော့ကိုယ်တွေကရှစ်ကိုအများကြီးကြော်တက်သွားပြီဆိုတော့ကျွန်တော်တို့ဒီပုံစံမျိုးနဲ့မလာရဲ့เนาะနောက်တန်းတက်မဌာနချုပ်ကြီးเนาะတခါကိုင်းဆက်ဌာနချုပ်ကြီးကိုကျွန်တော်တို့ဒီတဲ့ဒီတဲ့ပို့ပြီးတော့နှွာလာနိုင်မှာဖြစ်တယ်ဒါပြီးကျွန်တော်တို့ကဒရုန်းကိုသုံးတဲ့နေရာမှာကိုဘကအထီးခက်ကြဆုံးအများကြီးတတ်တာလေရန်သူဘက်ကရာနဲ့ထောင်နဲ့ချီပြီးတော့နော်မြေဩဇာဖြစ်ပြီးတော့မာလကီးယားဖြစ်နေတဲ့အချိန်ကိုရီဘက်မှာကြတော့အေးစစ်အေးရအေးကြောင့်ပဲနော်ကြီးတကန်းကနေပြီးတော့အေးစစ်ဒရုန်းနဲ့ထိုင်ကြည့်ပြီးတော့ရန်သူကိုနှွာနေလို့ရတာရန်သူကဘယ်နာမှာလဲရန်သူရလှုပ်ရှားမှုကဘယ်မှာလဲဆိုတော့ကိုကအကုန်လုံးကိုမြင်နေရပြီးတော့ရန်သူကိုစိတ်တက်အသာဤပညာအသာနဲ့ကျွန်တော်တို့တိုက်နေနိုင်ငယ်ဒီလိုအနေအထားတွေကိုဖြစ်လာပြီးဖြစ်တဲ့အတွက်မုတ်ချအေဂန်ကျွန်တော်တို့ကအောင်ပွဲကိုအရောက်လှမ်းနိုင်တော့မယ်ဆိုတာတေချာတဲ့တေချာလာနေပြီကျွန်တော်တို့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့เนาะအပြည့်ဝမပါလာခင်ကကျွန်တော်တို့ဒီခီးသွားမယ်အချိန်ကာလနဲ့လမ်းကြောင်းကပို့ရှိမယ်ပို့ကြမယ်ဆိုတဲ့အနေအထားရှိခဲ့တော်လဲယနေ့အချိန်မှာမြောက်ပိုင်းမဟာမိတ်ညီနောင်သုံးပေါ်ပြီးအပြည့်ဝခြေစုံပြစ်ဝင်ပြီးတော့မလာကိုတရားဝင်စစ်ချင်ညာပြီးတော့နှွာတဲ့အတွက်ကျွန်တော်တို့ဤခီးကပုံနီးလာပါပြီဒီခီးကိုသွားမယ်အချိန်ကာလတည်ပို့ပြီးတော့ရော့သွားပါပြီဒါကိုလည်းကျွန်တော်တင်ပြချင်တယ်နော်အဲ့လိုအနေထားကိုရောက်လာပြီဒါကြောင့်မလို့ကျွန်တော်တို့တွေကျွန်တော်တို့တွေကျွန်တော်တို့တွေနော်ကျွန်တော်တို့တွေအားလုံးဒီတက်ပို့ပြီးတော့တိုက်ပွဲရှင်ကိုကျွန်တော်တို့မြင့်ကြမှုလိုတယ်ကျွန်တော်ရဲ့ပြည်သူတွေအားလုံးရဲ့စိတ်ချက်အရှင်နဲ့တော်လည်းအရှင်ကိုကျွန်တော်ဒီတက်ဆက်ပြီးတော့မြင့်မှုလိုတယ်ရန်သူကိုကျွန်တော်တို့ကရောက်ဖတ်ကိုချက်ဥတိုင်လို့မရဘူးပြည်သူတွေအနေနဲ့လည်းကျွန်တော်တို့ပါဝင်လို့ရတဲ့နေရာကနေကျွန်တော်တို့ပါဝင်ကြဖို့လိုတယ်เนาะကျွန်တော်တို့ရန်သူရဲ့ထွက်ကုန်တွေကိုတပိတ်မောက်တာအားလုံးကထပ်ဖို့တက်တာအရေးတော်ပုံတက်တာအနေနဲ့ပါဝင်တာဒါတွေကိုကျွန်တော်တို့လုပ်ဖို့လိုတယ်မြေပြင်ကိုဓာတ်ရိုက်ထပ်ဖို့လုပ်တာတွေကျွန်တော်တို့ဒီတက်ပို့ပြီးတော့လုပ်နိုင်ဖို့လိုတယ်မြေပြင်မှာတကယ်ကိုပွဲကနေတဲ့ရဲဘော်တွေရှိကိုဓာတ်ရိုက်ရအောင်အချိန်နဲ့တပြေးညီကျွန်တော်တို့ထပ်ဖို့လုပ်ပေးခြင်းအဖြစ်ဒီဒေါ်လာရေးကြီးကိုကျွန်တော်တို့ဒီတက်ပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ပွဲသိမ့်အောင်အောင်ပွဲရအောင်ကျွန်တော်တို့လုပ်လို့ရတယ်ဆိုတာကိုကျွန်တော်တင်ပြချင်တယ်နော်ဒါကိုလည်းကျွန်တော်တို့တင်ပြချင်တယ်အခုရန်သူတွေဘက်ကအရင်တော့ကသူတို့မှလက်နဲ့တာတယ်လက်နဲ့တာတယ်နော်တင့်ကားတွေတန်ချက်ကားတွေအားရဲရဲနေဆိုပြီးတော့
ကျွားလိုက်ကြတာကျွားလိုက်ကြတာဒါပေမဲ့ကျွန်တော်တို့စစ်နီးပြူပါဗျာเนาะစစ်လက်နက်တွေဘလောက်ပဲသာသာပြည်သူရဲ့နှလုံးကိုစွဲကင်ပြီးတော့မကြုံဘူးဆိုရင်ပြည်သူရဲ့ထောက်ခံမှုကိုမရဘူးဆိုလို့ရှိရင်ဒီစစ်ပွဲကရှုံးပါပဲဒီတိုက်ပွဲကရှုံးပါပဲမအားလို့ယနေ့ဖြစ်နေတဲ့အရှုံးတရားဒီအဲ့ဒါကြောင့်ပြည်သူအားလုံးကဝိုင်းပြီးတော့တပြိုင်တည်းစန့်ကျင်ကြတဲ့အခါမှာမအားလို့အယုံစိတ်တဲ့ကြီးရနဲ့ရှုံးတယ်တို့ရဲ့စစ်ခွေးတွေရဲကိုတွေအကုန်လုံးစိတ်တဲ့ကြီးရနဲ့ရှုံးတယ်ရှုံးတဲ့အခွင့်အကြောင်းတို့တွေဘလို့နီးနေမှာဆိုတို့လက်နက်တွေဘလောက်ပဲပေးတာပေးတာပေးတာဘလောက်ပဲလက်နက်တွေပေးတာပေးတာနော်စိတ်ချက်ကရှုံးနေတဲ့အတွက်တကယ်တိုက်ပွဲဖြစ်တဲ့အခါမှာအကုန်လုံးဒီလက်နက်တွေကိုထားခဲ့ပြီးတော့ခွက်ပြေးကြတာအခုမအားလိုက်ရဲ့အနေထားကကျွန်တော်တို့ကြည့်ကြည့်တဲ့အခါမှာဘာနဲ့သွားတူနေလဲဆိုတော့အာဖဂန်နစ္စတန်မှာအမေရိကန်ကနေပြီးတော့ကြားကန်ပေးပြီးတော့နော်လက်နက်တွေပစ္စည်းတွေနော်တက်ဆင်ပေးပြီးတော့နော်ရုပ်သေးအစွရကိုတက်ဆင်ပေးခဲ့တဲ့ဟာနဲ့သွားတူနေတယ်တက်ဆင်ပေးလိုက်တာဖိုက်တာဂျက်တွေလားအမြောက်ကြီးတွေနော်အများကြီးပဲတင့်ကားတွေတို့တော့ကာလီဘန်နဲ့ရှင်တဲ့အခါမှာကာလီဘန်နဲ့ရှင်တဲ့အခါမှာကာလီဘန်ကလက်နက်မသာတော့လည်းပဲစိတ်ကြက်သားတယ်ပြည်သူကြားထဲမှာရှိတယ်အဲ့တော့ကာလီဘန်ကလာပြီလဲဆိုတော့အဲ့ဒီခုနကအမေရိကန်ကလက်နက်တက်စင်ပေးခဲ့တဲ့ဖိုက်တာဂျက်ကြီးတွေရှိတယ်တင်ကားကြီးတွေရှိတယ်အမြောက်ကြီးတွေရှိတယ်အာဖဂန်ရဲ့ကာမစ်ဂါဇိုင်းအစိုးရကာမစ်ဂါဇိုင်းအစိုးရထွက်ပြေးတာသူ့ရဲ့ရဲဘော်တွေစစ်သားတွေအကုန်လုံးကထွက်ပြေးတာနောက်ဆုံးအဲ့လက်နက်တွေအကုန်လုံးကကာလီဘန်ရောက်လက်ထက်ကိုရောက်သွားတယ်ယနေ့အချိန်မှလည်းကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်စိတ်တက်ရဲရရစဖက်ကဘက်ကရွရွင်းကြဆင်းနေတယ်မအလိုက်အချက်ပဲစစ်တက်စစ်တက်စင်စိတ်မရှိတော့ဘူးစစ်လည်းမတိုက်နိုင်တော့ဘူးတိုက်နိုင်စွမ်းလည်းမရှိတော့ဘူးစိတ်ဓာတ်တွေလည်းကျနေပြီရုပ်ဓာတ်တွေလည်းကျနေပြီဒီလိုအနေထားမှာမလာအကြမ်းဖက်စစ်တပ်တီလာတိုက်ထွက်ပြေးဖို့အစဉ်သစ်ဆောင်တယ်ဘာကြောင့်လဲတို့လာတိုက်တဲ့အချိန်မှာတို့အကုန်လုံးလက်နက်တွေချမယ်နော်ပစ္စည်းတွေအကုန်လုံးထားခဲ့မယ်ထွက်ပြေးမယ်တို့သိတယ်တို့ခံတိုက်ရင်သိမယ်မလာတော့ကိုအသက်လို့အသိမခံတော့ဘူးနော်ဒီလိုအနေထားတွေကိုအများကြီးကိုကတ်ရင်းလိုက်လက်နက်ချတာတွေတက်ရင်းလိုက်လက်နက်ချတာတွေကိုတောက်လျှောက်တွေဖြစ်လာတာတကူကျွန်တော်တို့တွေ့ရတယ်ဒါသည်ကျွန်တော်တို့တော်လည်ရေးအတွက်ကိုကောင်းတဲ့နေဖြစ်တယ်နော်ဒီလိုအနေထားမျိုးကိုမြမပီအနောက်မှာကျွန်တော်တို့တိတက်ပူပြီးတော့ဝိုင်းပြီးတော့ပုံဖော်နိုင်မှုလိုတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယနေ့ဆို3နှစ်ဒီပါကြာပြီပေါ့နော်ကျွန်တော်တို့ဟို energy အစိုးရကိုကျွန်တော်တို့ကတိုက်တိုက်တွန်းတွန်းနဲ့အမြဲတမ်းပြောလို့ရှိတယ်နော်ထိုးစစ်တွေတိုက်စစ်တွေပေါ်ကြပါလုတ်ကြပါကင်ကြပါဆိုပြီးတော့ကျွန်တော်တို့ပြောတယ်ဘာကြောင့်ပြောသလဲဆိုတဲ့အခါကျတော့နော်ကျွန်တော်တို့ဒီလိုမျိုးပေါ့ဗျာမြောက်ပိုင်းမဟာမိတ်ညီနောင်တွေကနေပြီးတော့ပုံပေါ်တဲ့တိုက်ပွဲမျိုးကြီးတွေကိုကျွန်တော်တို့ဖြစ်စေခြင်းလို့နော်ဖြစ်စေခြင်းလို့နော်ဆိုတော့အခုမြောက်ပိုင်းမဟာမိတ်ညီနောင်ကတော့စစ်ဆိုတာဒီလိုတိုက်ရတယ်ဆိုတော့ကိုပြပြီးတော့ဥဆောင်ပြီးတော့တိုက်ကြနေရယ်ဆိုတော့အခါကျတော့ကျွန်တော်တို့ရတဲ့အချိန်မှာတော့ကရင်ပေါင်း900ကျော်ကိုပိုက်ဆိုးထားတော့ NUG အစိုးရတီမြမပီအောက်ပိုင်းနဲ့မြမပီအလဲပိုင်းကိုတော့တိတက်ပို့ပြီးတော့နော်စစ်စေရေးတွေကိုအုံနဲ့ခြင်းနဲ့ဖော်ဆောင်နိုင်ဖို့ကျွန်တော်တို့ဒါကူတော့ကျွန်တော်တို့ဟိုမျော်လင့်ပါလေဟုတ်ပါလေကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းကနော်ရုရှားစစ်သည်မောရန်ကုန်စစ်ကမ်းကိုကတ်တယ်ဆိုတော့ကျွန်တော်တို့သတင်းဖတ်ရပါတယ်ဆိုတဲ့ကကြတော့အဲ့ဒီရုရှားစစ်သည်မောရဲ့ဒီနေ့ဒီချိန်ကမှမြန်မာပြည်ကိုလာတဲ့ခီးစဉ်တွေမရောသားဘူးဆိုတာလေကျွန်တော်တို့သုံးသပ်လို့ရတယ်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးလို့ကျွန်တော်တို့အမြဲတမ်းပြောလို့ရှိတယ်ဒါကြောင့်မလို့အခုကရုရှားကသူတို့ကနော်နီးပညာဒါအပြင်ကိုကျွန်တော်တို့လူအင်အားစစ်လက်နက်ပစ္စည်းပေါ့ဗျာဒါနဲ့လာပြီးတော့မအလာကိုကူပေးသလားဆိုတာကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်။ရာသူဘက်ကလည်းစိတ်သက်စစ်စစ်ရေးလုပ်တာဖြစ်နိုင်တဲ့အတွက်အရန်ကြီးလည်းမစိုးရိမ်ဘူးလူသလိုမပေါ့ဆဖို့လည်းလူတယ်ပေါ့နော်ဆိုတော့ရုရှားရဲ့ drone တွေရောက်လာတယ်လို့ကြားတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့အခုဆိုရင်ပြည်သူတယောက်ကလာပြီးတော့တရေပေးထားတယ်။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုယ့်ဘက်ကတော့နော်ကျော်ပြီးတော့ပြင်ဆင်စရာရှိတာတော့ပြင်ဆင်ရမှာပေါ့တကယ်လို့ဒီရုရှားကเนาะဒီဟာတွေလောက်လာတာမှန်နေဆိုလို့ရှိရင်ကျွန်တော်တို့ဘလို့နီးနဲ့ဒါကိုကောင်တာလုပ်မလဲဒါကိုကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်တစ်ခါကျတော့ရုရှားနဲ့မြန်မာရဲ့စစ်မြေပြာဆက်ဆက်သွားတယ်ဆိုတဲ့အနေထားတွေလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ရုရှားကယူကရိန်းကိုကျူးကျော်ဖို့လို့အတွက်မြန်မာပြည်ရှင်ကနေပြီးတော့ဒါမှမဟုတ်ရှင်မြန်မာပြည်ကနေတဆင့်တရုတ်ကလက်နက်ခဲရဲနေကြီးစန်းနေเนาะရုရှားကိုပို့ပေးတဲ့အနေအထားမျိုးတွေကျွန်တော်တို့အတိတ်မှာရှိခဲ့တယ်။ယနေ့အချိန်မှာလည်းရုရှားကနေပြီးတော့ drone တွေလာပြီးတော့ထပ်ပို့တယ်ဆိုတဲ့အနေအထားတွေဒါကိုကျွန်တော်တို့ကောင်းကောင်းပြန်ပြီးတော့ကင်တွယ်ရမှာဖြစ်တယ်။ဒါအပြင်ကျွန်တော်တို့ PDF တွေ LDF တွေညီနောင်မဟာမိတ်တွေအနေနဲ့
ကောင်းကောင်းပြန်လဲပြင်ဆင်ပြီးတော့ကာကွယ်ရမှာဖြစ်တယ်ဆိုတာကိုတော့ကျွန်တော်ယနေ့အချံပြုတင်ပြခြင်းလဲဆိုတော့ကျွန်တော်ယုံကြည်ပါတယ်တောင်ပိုင်းမှာဆိုတော့ KND ပေါ့ဗျာအစင်လာရှိတော့တကယ်ကိုတော့ကရင်တက်တော်ကြီးပါကရင်တက်တော်ကြီးအနေနဲ့ကတော့တစုံတရာကိုတသိချာချာအလေးနဲ့ထားပြီးတော့နော်ကျွန်တော်တို့ပြင်ဆင်နေမယ်လို့တော့ကျွန်တော်တို့ယုံကြည်မျှော်လင့်တယ်ဒီလိုပြင်ဆင်နေတဲ့အထွတ်လုပ်เสียရရှိတာကိုခြေတန်လုံးလုံးနဲ့လုံနေလိမ့်မယ်လို့လည်းကျွန်တော်ယုံကြည်မျှော်လင့်တယ်ဒီနေ့ချိန်မှာတော့ကျွန်တော်အဓိကထဲထဲဝင်ဝင်နဲ့တိုက်တွန်းချင်တာကတော်လည်းရေးတဲ့ကိုထဲထဲဝင်ဝင်နဲ့ပါဝင်လာစေချင်တာကတော့ရှမ်းတောင်ရှမ်းမြောက်နဲ့မွန်နေပါနော်ဒီတပ်ပို့ပြီးတော့ထဲထဲဝင်ပါလာစေချင်တယ်ဒီနေ့ချိန်မှာကျွန်တော်တို့ Federal Democracy ပြည်ထောင်စုကြီးကိုတည်ထောင်ပြုဖို့လို့အတွက်အကောင်းဆုံးသောအခိုက်အတန့်ဤတော်မဟာမိတ်သုံးပေါ့နော်ဒါကကျတော့ KIA အထူးသဖြင့်ဤတော်မဟာမိတ်သုံးပေါ့ဆိုတာ ਨੇ KIA ဆိုတာကကျွန်တော်တို့ပြီးခဲ့တဲ့အတိတ်သမိုင်းကိုကြည့်မယ်ဆိုရင်လေနော်မလာဂျမ်ဘတ်စစ်တပ်နောက်ဆုံးပြဒေါ်ဆန်းစုကြည်ဦးဆောင်တဲ့အရက်သားအစိုးရကတော့မှတတိကြီးကြီးနဲ့စောင့်ကြည့်ခဲ့တဲ့အဖွဲ့အစည်းတွေဖြစ်တယ်ယနေ့အချိန်ခါမှာဒီအဖွဲ့အစည်းကြီးတွေကကျွန်တော်တို့ဒီຫນွေဥတော်လည်ရေးကြီးမှာခြေစုံပြုတ်ဝင်ပြီးတော့ပါလာတဲ့အနေထားဒါပြင်သူတို့ကိုယ်တိုင်ကတက်လန့်နှိုးဆော်ပြီးတော့အားလုံးကိုမောင်းထုတ်ကျင်ညာပြီးတော့ဒီဒေကြီးကိုအကောင့်ထဲဖုံးနေတာကိုကြည့်ခြင်းအဖြစ်ယနေ့အချိန်ခါသည်တသတခါထပ်မရနိုင်တော့တဲ့အနေထားဖြစ်တယ်ယနေ့အချိန်ခါအခွင့်အရေးကိုကျွန်တော်တို့တွေကနော်ကျွန်တော်တို့တွေကအမိရစုတ်ကန်ကြဖို့လိုတယ်ဆိုတာကိုကျွန်တော်တို့တင်ပြခြင်းတယ်နော်တင်ပြခြင်းတယ်ဒါကြောင့်မလို့ကျွန်တော်တို့ရှမ်းတောင်ရှမ်းမြောက်ကောမွန်ကော KNU ကောနော် KNL KDL အကုန်လုံးပါဗျာနော်ကျွန်တော်တို့ဘုံရန်တကူတိုက်နေမယ်ဘုံရန်တကူတိုက်ကြခြင်းတူတယ်ဆိုလို့ရှိရင်ကျွန်တော်တို့လက်တွဲလုံနိုင်ရမယ်ဆိုတော့မူကိုကင်ဆွဲပြီးတော့ယနေ့အချိန်ခါမှာမတူညီမှုတွေအသာဘေးချိတ်ပြီးတော့လက်တွဲတိုက်ပွဲဝင်ကြဖို့လို့ဆိုတော့ကျွန်တော်တို့နော်တိုက်တွန်းလို့ဆိုချင်တယ်ဗျာနော်ဒီအချိန်မှာကျွန်တော်တို့ဘုံရန်တကူအဓိကတိုက်ရမှာဖြစ်တယ်ဆိုတော့နောက်တစ်ခုရန်သူဘက်မှာကျွန်တော်တို့ကြားတဲ့အနေထားကရန်သူကအခုနော်နန်းနေကိုရှင်းလင်းလို့မယ်ဆိုတဲ့တဲ့လဲကျွန်တော်တို့ကြကြည်ကြီးကြားနေရတယ်ပြီးသူတွေဒီတဲ့င်းကြားလာပြကျွန်တော်ကွန်မန့်တစ်ချက်တော့ရေးကြည့်ပြောပါနော်ဒါအပြင်ကိုကျွန်တော်တို့ယနေ့အချိန်ခါသည်နော်တကယ်ကိုတော်လန်အောင်ပွဲတွေနဲ့နော်တကယ်ကိုဒီတဲ့ကိုတကယ်ကိုအကောင့်ထဲပေါ်ပြီးတော့တိုက်စစ်ကြီးကိုဖော်နေတဲ့အချိန်ဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့တိုက်တွန်းချင်တာပြီးသူတွေအကုန်လုံးကျွန်တော်ရဲ့YouTube မှာလည်းကျွန်တော် direct live လုပ်နေတယ် YouTube live ကော Facebook live ကောတပြိုင်တည်းမှာเนาะအောင်ပြီအောင်ပြီအောင်နေပြီအောင်နေပြီအောင်ကိုအောင်ရပြီအောင်ရပြီဆိုတဲ့ comment ကိုဝိုင်းပြီးအခုရေးပေးပါเนาะအခုရေးပေးပါဒါအပြင်ကိုကျွန်တော်ခုနကသတင်းကိုကြားလာဆိုတာလည်း comment တွေပြန်ရေးပေးပါเนาะအောင်ကိုအောင်ရပြီအောင်နေပြီအောင်နေပြီအောင်နေပြီအောင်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 ပြီဟဲ့ဆိုတဲ့ comment ကိုအခုရေးပေးပါเนาะဒါအပြင်ကိုကျွန်တော်တို့အခုကျွန်တော်သတင်းကြားတာကမလာဂျမ်ဘတ်စစ်တပ်ဒီနော်သူတို့ဟိုအရင်တော့ဆိုအခုလက်ရုံးတက်တွေထက်မှာဆိုလို့ရှိရင်စစ်ဘုတ်ဆရာဝန်တွေပေါ့မဟာတို့ PhD တို့အဲ့ဒါလုပ်နေတဲ့ဟာတွေနောက်ကကျတော့စာသင်နေတဲ့ DSC တို့ဟာတွေအဲ့ဒါတွေကိုရှေ့တန်းမလုပ်ဘူးလို့ကြားတယ်အခုအဲ့ဒါတွေကိုပါရှေ့တန်းကိုလှုပ်ဖို့အစင်သက်ပြန်ခမ်းနိုင်ပြီဆိုတဲ့တည်ရဲ့နောက်တစ်ခါကျတော့တူနာပြုတ်တွေကအစနော်နောက်တစ်ခါကျတော့ကျွန်တော်တို့အကုန်လုံးပေါ့နန်းစီဒီယမ်တွေကိုနန်းစီဒီယမ်တွေကိုအခုရှေ့တန်းလွတ်နေပြီလှုပ်ဖို့စီစဉ်နေပြီဆိုတဲ့တည်ရင်ကိုလည်းကျွန်တော်တို့ကြားနေတယ်ပြည်သူတွေကဒါကိုကြားပါသလားနော်ဆိုတော့အခုနန်းစီဒီယမ်နေကိုဒေါ်သားနိုင်ပို့တယ်ခင်ဗျားတို့ဒီစီဒီယမ်လုတ်လို့ရှိရင် AA စစ်စစ်နဲ့เนาะခင်ဗျားတို့ရှင်းနှက်ထွက်เสียမှာလို့ခင်ဗျားတို့စမ်းနှမ်းမရှိအခုမဟာလာကခင်ဗျားတို့တွေအကုန်လုံးကိုတနတ်ပေးပြီးတော့လူသားမိုင်းနေနဲ့မိုင်းရှင်းနဲ့လူသားဒိုင်းကအဖြစ်ခင်ဗျားတို့သုံးမယ်ခင်ဗျားတို့ကိုပေါ်တာဖြစ်သုံးမယ်ခင်ဗျားတို့ကိုအသေးခံနိုင်မယ်เนาะနော်ခင်ဗျားတို့အသိခံခိုင်းမယ်အဲ့တော့ခင်ဗျားတို့နောင်ဒရဖို့လို့ပြီနောင်ဒရဖို့လို့ပြီနောင်ဒရဖို့လို့ပြီနော်ခင်ဗျားတို့ဒီအချိန်မှာ CDM လုပ်ဖို့အချိန်မီသေးတယ်ခင်ဗျားတို့အခုမဟာလာကတနတ်ပေးပြီးတော့ရှေ့တန်းထွက်ခိုင်းနေပြီဆိုတဲ့တဲ့တင်ကြတယ်ကျွန်တော်ပြည်သူတွေကြားကြလားဗျနော်ကျွန်တော်ကားလေးတစ်ချက်တော့ပြောပြပါဦးနော်မဟာလာကတနတ်ပေးပြီးတော့နော်မဟာလာကကတဒပေးပြီးတော့နန်းစီဒီယမ်တွေကိုရှေ့တန်းထွက်ခိုင်းနေပြီတဲ့เนาะအဲ့ဒီတဲ့ကျွန်တော်တို့အတိအကျကြားပါတယ်เนาะဒါကူကျွန်တော်တင်ပြခြင်းတယ်အဲ့တော့မဟာလာကအခြေအနေလုံးဝမကောင်းဘူးလုံးဝက
那帮送干的比较多，个比较重的，麻辣的，老外个比较偏偏比较偏比较，比较浓的嘛，比较松的嘛，比较稀的嘛，喏，哎，你那条个要你比，喏，老外个哎，你那条个要你比，第二，就那个，身材的说了不算高的，身材的说了不算的，我今天说比较，到底呢，不好的先比较带下来，然后就那个什么。那里不玩的，别比了，先比了，对面 PDF 的、LDF 的、UGA， 再那你给我忙的嘛的，麻烦没的，喏，再一点咱那七夕的，第六你看嘛，四叔那个姑娘表的了不？喏，就那路啊，我那啥比在那吃的多，他不过直接不比了，绵绵里都比着吧，喏，后边的，人都给我带点的嘛，就那路啊，几个，这个股，上边的都买不住的，老老老都买不住的，喏，啊，人家绵绵。路嘞，苏比罗叫那路，大哥叫那路，拉比罗哥们一条来西巴嘞，那叫那没时间啊，那几个我们偏偏送你来嘞，一条来西嘞，好巴嘞，要白马没就路叫那路，没东南木，但那个前面线都老掉东门木苏嘞，一条哥叫那木一边啊，羡慕人家拉比罗在那边嘞，阿拉嘞慢慢嘞，阿罗叫那路，人家地带辛苦木个阿拉嘛，喏，叫那几个嘞，来来没东南的路，那土路嘞，来来叫那路没东南木，哎，一条是的，阿罗叫那路，对吧？你妈比阿拉白是谁的嘛？第六个这个叫做第六个比较偏西北呢，叫做叫做九寨家呀，喏，九寨家呀，啊，九寨家呀，叫做第六个比较九寨家呀，啊，第二个叫做第阳光宝贝，听到没？阳光是谁的？曼德雷是谁？听到没？阳光是谁的？喏，曼德雷是哪个来？别胡巴马，叫做我巴朗西的曼德雷比第二西的，喏，大家叫做把 K I A 西的，那大家叫全西的 A A 西的。那 LDF 的比八个八的八的细的包家，那所以曼德雷呢就那原因没说赢，你妈这边了嘛 ？NUG N 呢，第一个单位就是在哪个？阳光呢？一万全部，那不过呢原因没说赢，不讲了说不过说了的，这个咯，他跟人家张大的苏木年米，跟女的苏木年米，大家不讲了不过呢原因没说赢，这个咯，现在阿姐说一万全部八八的，那一万全部八八的，哎咯，阳光股就那路不露丑八比多。把路马比完，你比完的呢？说我们来说的哈，人都没身上没得碰上有呢，人都没对的，你他人都装病了没得，你他有呢？阳光股说不露股，叫他如安全说呀的呢？你看大文有谁去呢？大雷过来叫他雷雷子子的，这边的，大别叫他如自开，第二步比较老难步，那叫他如路嘞。说到阿古罗老师，自开啊，那叫他如搞笑干了，那谁会增加自开这样一说比较？那叫他如搞笑搞笑。罗拉给的，索拉给的，哎，罗安尼他讲的，现在起码叫做安排的干净的，要了那批的，所以叫做事情也哈比达，喏，叫做这个个事业对业门的也哈比达，事业管理的是干净过来，叫做第二步比如事业后面步比如面内不露出，喏，来人来偏么快呗的，交代人咱们快交呗的，喏，叫做第一看人那边是谁话过，叫做啊别话他半边内不露的，过年边内不露的。第六六百内马达哩，下下来是谁的？没咱们的水库不比着，养了嘛，别的说哪个来？就那年电表进来，喏，所以现在那边的他哥阿龙哥姐妹说，你那马拉巴嘎、帕巴嘎家兄弟比，哥罗马杨国杰伢嘞没洗得了，公开拉比，哥罗马石奎伢嘞没洗得了，说伊那话说的是，石木条呢冬天，那白家的比索提的冬天，那白马巴达的把路都木路交叉嘞，阿古那说南西的嘛都路交叉比着冬天嘞，你家里撇拉比。大家看，叫那路，你要买马哈梅东北干的，比如说索来的 1027 D D 股，那对刚才跑来的这个嘛，马拉的波比罗，天哪，多的，你他个叫那路对啊的，第六呢，他叫马拉的波比罗，别西拉比，别东拉比，这个股比较差了，你家的嘛，马拉的，这个嘛，多少钱嘛来标的，别的，那这些来国商的搞的，老外商的搞的，什么的搞家的，大家么对嘛来，都是标的，啊，别嘛来叫那路个外商来说标的，那。大屏股，哪个那个白马收入线嘞？比个嘞叫白马收入线，喏，叫那路，叫那路，把皮子来说，比个嘞叫白马收入线 ，M O G E， 喏 ，American 啊，三十七七来个，所以马阿拉都一诺个数达 half the billion 了，那多了单矮也老提，那都路我报表，喏，压力空位，阿拉股来股差不多，比较东多比，差不多压了些，涨不起了，喏。大家个情绪好过，那就那路马没地干的比较，昨天那来一段，喏，就那路里阿古台北来一段，马拉南沙工作一家嘞，不是也不拉哈的，年纪背多嘞，所以说啊，爸爸去那个 PM 东站进来就行 ，P
ီသူကလည်းမာလာကိုခါခါတီးတီးတူးတူးခါခါကိုစန့်ကျင်နေယွံမုံနေနော်လုံးဝလက်မခံဘူးတပြိုင်တည်းမှာပဲကိုယ့်ဘက်မှာချိလိုက်တဲ့ခါမှာနေစဉ်ကိုတကယ်ကိုကျွန်တော်တို့ရဲ့ LDF တွေ PDF တွေ UG တွေပီသူတွေမဟာမိတ်တွေတိုင်းသားညီကိုမောင်မတွေအကုန်လုံးကတကယ်ကိုသွေးသက်ခွန်အားအသက်တွေနဲ့မာလာကိုနေစဉ်ဝိုင်းပြီးတော့နှွားနေတယ်ဒီလိုအနေနဲ့ကိုကျွန်တော်တို့တွေ့ရတယ်ကိုယ့်ဘက်ကစိတ်ဓာတ်တွေကအသာစီးဖြစ်နေတယ်ကိုယ့်ဘက်ကအင်အားတွေကအသာစီးဖြစ်တယ်ကိုယ့်ဘက်ကနီးပညာအသာစီးဖြစ်လာတယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာမာလာဒီနီးပညာကိုအချိန်မီမလိုက်နိုင်တော့အဲ့ဒီအနေထားတွေဖြစ်လာတယ်တို့ရဲ့လေးမြန်နေတင့်ကားတွေဆိုတာတွေလည်းတို့မနာတဲ့ကိုတုံးပြီးတော့ပြုံးတည်တဲ့အနေထားတွေဖြစ်လာတယ်ဒါပြင်တို့မှအင်အားတွေလည်းတကယ်ကိုပြုံးတည်ပြီးတော့မာလာဒီတကယ်ကိုပြားတုပ်ပြီးတော့နောက်ဆုံးကြတော့ပြတ်တုံးပြီးတော့ဏီကုန်းကိုတတိတတိနီးလာပြီးအနေထားကိုဖြစ်လာတယ်ဆိုတော့ပြည်သူတွေတွေ့ရမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအကုန်လုံးတော်လည်းရေးတတိတော်လည်းအသိရှိရှိနဲ့ယနေ့ငါတို့မြန်မာပြည်ကြီးမှာပြည်တွင်းစစ်ကြီးဖြစ်နေတဲ့အရေတော်ဘုံကြီးဖြစ်နေတဲ့တော်လန်ရဲကြီးဖြစ်နေတဲ့ဒါကိုကျွန်တော်ပြန်လဲသတိရကြပါပြန်လဲနိုးထားကြပါကျွန်တော်တို့ညီငါတို့တိုင်းပြည်ကြီးကမငြိမ်းချမ်းနေဘူးဒါကြောင့်မလို့ကျွန်တော်တို့အထူးသဖြင့်ရန်ကုန်မှာရှိသောပြည်သူတွေနော်ပြည်သူတွေအကုန်လုံးမြန်မာပြည်အနှံ့မှာရှိတဲ့ပြည်သူတွေအကုန်လုံးဒါကိုပြန်လဲမှတ်မိသတိရပြီးတော့မှတ်မိသတိရပြီးတော့ကိုယ်နိုင်တဲ့နေရာကနေပြီးတော့စိတ်ဓာတ်အားငွေအားရုပ်အားနဲ့ပါဝင်ကြပါเนาะရန်သူကเนาะရေပေါ်စီတစ်ခွက်เนาะမြူးတူပျော်ပါပြီးတော့เนาะဖြစ်နေတဲ့ဟာတွေအထူးသဖြင့်အဲ့ဒီရေပေါ်စီတစ်ခွက်เนาะမစဲအိုင်မှလောက်တည်ပျော်မြူးတူပျော်မြူးနေတဲ့ဟာကိုအသုံးချပြီးတော့ကဘာကိုလှည့်စားဖို့ကြိုးစားမယ်တို့ရဲ့ဝါရမ်းဖြန့်ချီလုပ်ဖို့တွေကြိုးစားမယ်ဒါတွေကိုယနေ့သတိရပါရန်သူရဲ့အသုံးချခံလုံးဝမဖြစ်ပါစေနဲ့နော်တတိယမှာဒါကြောင့်မလို့ငါရဲ့လောက်ရက်တည်းတည်ရန်သူအပေဖြစ်နေသလားငါသည်ရန်သူရဲ့လက်ကင်တို့ဖြစ်နေသလားဆိုတာကိုတတိယပါတတိယပြီးတော့စင်ကျင်မှာပြင်းစင်မှာရန်သူကိုကျွန်တော်တို့ရတဲ့နေရာကနေဝင်တိုက်ပါအထူးသဖြင့်ကျွန်တော်တို့စိတ်သက်စစ်စစ်ရေးမှာဝင်ပါလို့ရတယ်ကိုကအနေတိုင်းစင်ကျင်ခြင်းအဖြစ်မြမပီအနတ်မှာအသက်ပေးပြီးတိုက်ပွဲဝင်နေတဲ့ UG တွေ LDF တွေမဟာမိတ်တွေတော့တို့အတွက်ကိုစိတ်သက်ကိုအဖြစ်စေဖို့ကိုကတတတားအားဒီပါဝင်ပေးပါထောက်ဖို့တသားဖြစ်ပါဝင်ပေးပါစစ်တိုက်တယ်ဆိုတာကျွန်တော်တို့ပတ်စံကုန်နေပတ်စံကုန်နေအတွက်ဒီအရင်ပတ်စံငွေချေထောက်ဖို့ကိုကျွန်တော်တို့လှိုင်လှိုင်ကြီးလုပ်နိုင်မှုလို့ပါတယ်နောက်ကွယ်ကနေစင်စက်မပြတ်လုပ်နိုင်မှုလို့ပါတယ်เนาะဒါကိုလည်းကျွန်တော်တို့ပါဝင်ပေးပါအာကျွန်တော်တို့မြန်မာပြည်မှာရှိတဲ့ပြည်သူတွေအကုန်လုံးဒီကမ္ဘာလုံးမှာရှိတဲ့ပြည်သူတွေအကုန်လုံးကဘယ်သူမှခိုင်းတာမလုပ်မဟုတ်ပဲနဲ့ကော့တာဝင်ကိုယူပြီးတော့ကော့တာဝင်ကိုချေကြမယ်ဆိုရင်ဖြစ်ကျွန်တော်ဒီအရေးတော်ပုံကြီးကတယောက်တစ်လက်ဝိုင်းလို့ကူနေရာအနဲ့ဝိုင်းလို့ဆိုတစ်ချိန်နဲ့တစ်ပြိုင်နဲ့ဝိုင်းပြင်းရင်ဖြစ်ကျွန်တော်တို့အောင်ပွဲကမနေ့အကမုတ်ချအမြန်ဆုံးကိုရောက်မှာဖြစ်တယ်ဒါမှမဟုတ်ဘဲနဲ့ကိုကနော်လေကြုံလေးစီးပြီးတော့နော်ဒီတိုင်းလေးပဲလှိုင်းပေါ်မှာမျောပြီးတော့လိုက်မယ်ဆိုရင်တော့တကယ်ကိုလှော်ခတ်နေရတဲ့သူတွေပို့ပင်မန်းတာပေါ့နော်ပို့ပြီးတော့အချိန်ကြတာပေါ့နော်ဒါလေးကိုလည်းကျွန်တော်တင်ပြခြင်းနဲ့အဲ့ဒါကြောင့်မလို့ယနေ့ကျွန်တော်အသစ်တပံတိုင်းတိုင်းကိုမောင်မမတွေအားလုံးကပြည်သူတွေအကုန်လုံးကိုကျွန်တော်တိုက်တွန်းချင်တာကယနေ့အချိန်ကဒီအချိန်ခါကောင်းဖြစ်တယ်ယနေ့အချိန်ခါကိုကျွန်တော်အမိရစုတ်ကမ်းရမှာဖြစ်တယ်ရန်သူကအဘဘကကြာဆင်းနေတဲ့အချိန်မှာကျွန်တော်တို့ကဝိုင်းပြီးတော့ဒုံးနဲ့ထိုးကြရမယ်နော်အချိန်နဲ့ဝိုင်းပြီးတော့ထိုးကြရမယ်နော်ထိုးကြရမယ်ဝိုင်းပြီးတော့ဖြုတ်ကြရမယ်ရိုက်ကြရမယ်ပလင်ပေါ်ကိုတက်နေတဲ့အိုက်ကောင်ဝိုင်းပြီးတော့ဆွဲကြရမယ်ဒါကိုကျွန်တော်နေနဲ့တင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီအရေးတော်ပုံကြီးမှာကျွန်တော်တို့ပြည်သူတွေအကုန်လုံးကတိုင်းရင်းသားညီကိုမမတွေအားလုံးကเนาะအကုန်လုံးတစ်ချိန်နဲ့တစ်ပြိုင်နဲ့เนาะအကုန်လုံးဝိုင်းပြီးတော့နေရာနဲ့ကဝိုင်းပြီးတော့စော်ကြရမယ့်အချိန်ကိုရောက်နေပြီကျွန်တော်တို့အရေးတော်ပုံကြီးဒေါ်လာရေးကြီးမြန်မာပြည်အနေမှာဖြစ်နေတယ်ဒါကြောင့်မလို့ပြည်သူတွေအားလုံးအသက်တပံနိုးထားကြပါเนาะကြိုးစားပြီးတော့ကိုယ်နိုင်တဲ့နေရာကနေပါဝင်ကြပါလို့တိုက်တွန်းခွန်အားပေးနေအရေးတော်ပုံမုတ်ချအောင်နေပြီအောင်နေပြီအောင်ကိုအောင်ရမည်ဟုတ်ကဲ့ပါဆိုတော့ကျွန်တော်ဒီ live ကိုเนาะတစုံတရာခွာရရတယ်ဆိုလို့ရှိရင် why share ပေးလိုက်ပါအောင်ပြီးအောင်ပြီးအောင်နေပြီးအောင်ကိုအောင်ရပြီဆိုပြီးတော့ comment why ရေးပေးကြပါเนาะဒါလေးကိုလည်းကျွန်တော်နေနဲ့တင်ပြခြင်းနဲ့ဒါအပြင်เนาะကျွန်တော်တို့ဒါအပြင်ကိုပေါ့เนาะဆွေးနွေးစီခြင်းနဲ့အကြောင်းအရာတွေလည်းအောက်မှာ comment လာရေးပေးပါเนาะဆိုတော့ကျွန်တော်တို့ dot shop ပေါ့ဗျာเนาะကျွန်တော်တို့ dot shop ကျွန်တော်တို့ညီ NGO ဆိုရကိုပေါ့နော်အထူးသဖြင့်ကျွန်တော်တို့တိုက်တွန်းလို့ဆိုတယ်နော်တိုက်တွန်းလို့ဆိုတယ်ပုံမူပြီးတော့ကောင်းမွန်သောဥစ္စာမှုပုံမူကောင်းမွန်သောစီမံခန့်ခွဲမှုနော်
ပွင့်လင်းမြင်သာရှိမှုနော်တာဝန်ယူမှုတာဝန်ခံမှုရှိမှုဒါတွေကိုကျွန်တော်တို့တောက်လျှောက်တောက်လျှောက်တောက်လျှောက်ကျွန်တော်တို့တိုက်တွန်းနှိုးဆော်တယ်ဒါပြင်ကျွန်တော်တို့ကြုံကြုံတို့လည်းတင်ပြတယ်ပြည်သူတွေကဒီအစိုးရပေါ်မှာစိတ်ရှိသီးနိုင်သီးခံနိုင်စွမ်းသည်သုံးနှစ်ထက်မပိုဘူးနော်သုံးနှစ်ထက်မပိုဘူးဆိုတော့သူ့ဘာသူကျွန်တော်တို့မြေပြင်ကဥစားမှုတွေကထပ်ပြီးပေါ်လာနိုင်မယ်တကယ်လို့နော် energy အစိုးရအနေနဲ့မူတွေတည်တည်ချာမပြားမှုလူတွေတည်ချာမပြားမှုဆိုရင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဒေါ်လာရေးကြီးကအသက်တွေဘဝတွေနဲ့ဆက်ပြီးတော့တိုက်ပွဲဝင်နေရတာအချိန်တိုင်းအချိန်တိုင်းเนาะကျွန်တော်တို့အသက်တွေနဲ့ဘဝတွေနဲ့ဆက်နေရတာဖြစ်တဲ့အတွက်เนาะဒါကိုကျွန်တော်အနေနဲ့ကျွန်တော်တင်ပြခြင်းနဲ့အမြန်ဆုံးကျွန်တော်တို့ပြည့်ပြည့်ပြောင်းလဲရေးကိုလုပ်ပါဒါအပြင်ကိုเนาะရန်သူဘက်ကเนาะကျွန်တော်တို့သွေးပြက်နေတဲ့နောက်တစ်ခုကဘာလဲဆိုတော့ရန်သူဘက်မှာလည်းသဗ္ဗတီပေါ်မယ်ဆိုတာကိုတို့တို့အဘဲတန်ကြောက်နေတယ်ဆိုတာကိုတရေပေးခြင်းနဲ့အဲ့ဒါကဘာလဲဆိုတော့မအလာတီလုံးဝကိုကြောမလုံးတော့ဘူးမအလာအပြင်နောက်ထပ်သဗ္ဗတီဆိုတဲ့မအလာအကျံဖက်စစ်တပ်အတွင်းမှာသဗ္ဗတီပေါ်လာမှကိုအဘဲတန်ကိုကြောက်ပြီးတော့ရန်သူတွေအချင်းချင်းနဲ့မယုံတငါဖြစ်နေပြီအတွင်းကအပြင်လည်းရောပြုံးနေပြီဆိုတာကိုလည်းထပ်ပြီးတော့တရင်ကောင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ယနေ့မအလာပြတ်တုံနေပြီမအလာပြတ်တုံနေပြီမအလာပြတ်တုံနေပြီအရေးတော်ကိုမုတ်ချအံကိုအမီအံကိုအမီအံကိုအမီအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်တင်ပြချင်တာကနော်ကျွန်တော်ပြီးခဲ့တဲ့ live မှာပြည်သူတွေနဲ့ကျွန်တော်ပြောထားတာရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီဇင်ဘာလ31ရက်နေ့နဲ့ဇန်နဝါရီလ1ရက်နေ့ပေါ့နော်အဲ့ဒီနေ့ရက်ကိုကျွန်တော် live ကိုဇက်တိုက်ထိုင်မယ်ဆိုပြီးတော့ကျွန်တော်ပြောထားတယ်ဘာကြောင့်လဲဆိုတော့ပြည်သူတွေကစကားပြောချင်တယ်တဲ့အဲ့တော့ပြည်သူတွေကိုကျွန်တော်အဲ့ဒီကြားရင်စကားပြောမယ်ဟိုးနယူးဇီလန်ကနေပြီးတော့ဟိုးနယူးယောက်ကြီးဒီကမ္ဘာလုံးကပြည်သူတွေနဲ့ကျွန်တော်တောက်လျှောက်စကားပြောမှုအစီအစဉ်ရှိတယ်ဒါကလည်းကျွန်တော်ကြိုပြီးတော့တရင်ကောင်ပါတယ်အဲ့ဒီကြားရင် YouTube နော် Facebook အပြင်နောက်ထပ်ဘယ်နေရာကပါပါပြီးတော့ live တက်မလဲဆိုတာကိုထပ်ပြီးကြည့်ကြမယ်ကျွန်တော် online ပေါ်မှာကြိုပြီးတော့ကြည့်ကြမယ်နော်ဒီတရင်စကားကိုလည်းနှိစက်ရလက်တို့ပြီးတော့အချင်းချင်းတရင်စကားပါလိုက်ရပါတယ်ကျွန်တော်တို့အောင်ကိုအောင်မှာဖြစ်တယ်အောင်ကိုအောင်မှာဖြစ်တယ်အားလုံးပဲကိုတောက်ဝင်ကိုကျေအောင်ကျွန်တော်တို့လုပ်ကြမယ်အရေးတော်ပုံတက်သားဖြစ်အားလုံးပါဝင်ကြမယ်ရောက်ပါကိုကြက်လုံးမမတိုက်နဲ့နော်ကျွန်တော်တို့ရတဲ့နည်းနဲ့တိုက်ကြမယ်ဘုံရန်သူကိုဝိုင်းတော်မယ်မာလာအနေထားဒီတကယ်ကိုပြုတ်ပြုတ်ပြုံးပြက်ပြေးပြီးတော့မုတ်လပွေဖြစ်နေပြီပျော်ကြနေပြီနော်ဒါကိုမြင်အောင်ကြည့်ပါဒါပြင်တို့တော့မှတကယ်ကိုတို့ရဲ့သပ်ပါတီပေါ်လာမှလည်းတို့အရန်ကိုချောက်နေတဲ့အနေထားဖြစ်နေပြီဆိုတာကိုကျွန်တော်တင်ပြခြင်းနဲ့ဒါပြင်နန်းစီဒီယမ်တွေကတနက်ပေးပြီးတော့ရှေ့တန်းကိုထွက်ခိုင်းရတဲ့အနေထားတွေကိုရောက်နေပြီတို့မှငွေချေးလည်းမရှိတော့စိတ်လည်းမရှိတော့လက်နက်တွေလည်းပြုတ်ပြုံးနေပြီအဓိကကစိတ်ကြမရှိဘူးဆိုသွားတာပဲဗျာเนาะဒါကိုကျွန်တော်တင်ပြခြင်းလေเนาะအားလုံးပဲเนาะကျေးဇူးအများကြီးတင်ပါတယ်ဗျာဆိုတော့ဝိုင်းပြီးတော့แชร์ပေးကြပါเนาะแชร์ပေးကြပါ comment လဲဝိုင်းရေးကြပါအောင်နေပြီအောင်နေပြီအောင်နေပြီအောင်ကိုအောင်ပြီဆိုတော့ဝိုင်းပြီးတော့แชร์ပေးကြပါเนาะဆိုတော့ဟုတ်ပါတယ်မိကုံရန်ကုံရိခါကုံတက်တွင်းတပုံထားလိုက်ပြီတဲ့တပုံထားနေပါပြီတို့တို့ထင်ပါเนาะလုံးဝကိုတက်ရင်လိုက်ကိုလက်တက်ဒီချနေပြီကပုံနေထနေပြီတို့တို့ချင်းချင်းမှလည်းမှမိုးမြထွန်းပြထွန်းမေအောင်လိုက်တန်းရွှေတိမ့်စိရွှေမန်းအခုရဲထွက်နော်ဒါတွေအကုန်လုံးပတ်ချလည်းဖြစ်နေပြီနော်ဆိုတော့ကကျွန်တော်တို့ကအောင်ပွဲကရကိုရမှာဖြစ်တယ်ဒါကိုလည်းကျွန်တော်တင်